မင်္ဂလာပါခင်ဗျာကျွန်တော်ရောနီဆန်းလွင်ပါကျွန်တော်ဆရာကြီးတကုံတရာရဲ့လာရောင်ရှုံးမြသောညတညာဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း၄ပါကိုကျော်ဖေသည်တေသူဤအုတ်ထုတ်အပြော့ကလေးကိုကောက်ယူလိုက်ကဧကန်းဆောင်သို့လာခဲ့ကြသည်ခင်ကခြေတော့ကမကျွန်တော်ကခေါင်းမင်းကနေမမယ်သူတို့သည်အလောင်းကြီးကိုတကားဝါသို့ရွှေ့ခဲ့ကြသည်ကိုကျော်ဖေကနောက်ပြန်၍ခဲရင်စွာမလာသည်ထို့နောက်အဝါ၌ချလိုက်သည်ခင်ကကားမောင်းပြီးလှေကလေးအဝတီယူခဲ့ဟုတ်လားခင်ထွက်သွားစဉ်သူသည်အိမ်ထဲပြန်ဝင်ကနေရာပြန်စစ်ဆေးသည်ကျန်းပြင်ပေါ်၌သွေးစားသွေးနာများရှိနေသည်တော်သေးသည်မှာရင်ဘတ်၌မှန်၍အပြင်သိမ့်မထွက်ဘဲနေခြင်းဖြစ်၏သူသည်ရေချိုးကန်းဖတ်သွားကမျက်နှာတုပ်ပေါ်ရေဆွတ်၍သွေးများကိုဆင်အောင်တုပ်သည်ကျန်းမှာအနီရောင်ဖြစ်ရာအရာအကြောင်းမထင်တော့သွေးပေနေသောအဝိတ်ကိုယူကပြန်သွား၍ရေ၌နှစ်ဆေးသည်ခင်မကားဘေး၌ရောက်နေလေပြီခင်ကသူ့ကိုဘာမျှမမေးထို့နောက်သူတို့သည်အလောင်းကိုမကကားစီသို့ယူခဲ့ကြသည်ကားနောက်ဖက်သို့တင်ရာခင်ကခြေထောက်ကကူညီဖေးမပေးသည်အထဲသို့လူတကိုယ်လုံးဝင်မိသောအခါကိုကျော်ဖေကအုတ်ထုတ်ပြော့ကလေးကိုတေသူအားဆောင်းပေးလိုက်သည်သူသည်ကားမောင်းသည့်နေရာ၌ဝင်ထိုင်လိုက်သည်ခင်သည်သူ့ဘေးကဝင်ထိုင်လေသည်ကားသည်အသာထွက်လာလေသည်ပီတရာပေါ်သာရောက်အောင်လမ်းတစ်ချို့တစ်ခုရောက်ရင်တော်ကြီးရှိတယ်လမ်းမကြီးပေါ်သို့ရောက်သောအခါကိုကျော်ဖေသည်ကားကိုဆက်ကုန်တင်နေတော့သည်ညံလာကြီးလားဟုခင်ကမေး၏မမြန်လို့မဖြစ်ဘူးအချိန်ကတိတ်ရှိတော့တာမဟုတ်ဘူးခင်သည်ငြိမ်သက်စွာလိုက်ပါလာ၏လာသည်အင်ကြီးတစ်ဖက်ရှိတောင်နောက်သို့ရောက်သွားပြီဖြစ်၍မောင်မဲတိတ်ခဲနေလေ၏ခင်သည်မိုင်ပြတိုင်ခွက်ကိုမမြင်ရသို့သောတနာ60ကြော်မီဟုကားသိနေ၏ခင်သည်လက်များကိုဆုပ်ထား၏သူတို့သည်တကယ်အန်ဒရယ်ကြီးတစ်ခုကိုလုံနေကြခြင်းဖြစ်၏သို့သောဤအခွင့်တစ်ခုသာရှိပေ၏ခင်သည်ယင်တလက်လက်ခုံနေ၏ပါးစပ်ကလည်းညင်းနေ၏ခင်သိမ့်မိုက်တာပဲကျွန်တော်တို့မောင်းလာတာ9မိုင်လောက်တော့ရှိပြီမိုင်းဆက်လမ်းခွဲမရောက်သေးဘူးလားနေပါပြီဖြည်းဖြည်းမောင်းတစ်ပင်များသည်ထူထက်လာ၏ခင်သည်ဤဘက်သို့မကြာခဏရောက်ဖူးသည်လမ်းသည်ကျင်းလာကတောင်ကပယံတစ်ခုကျော်ပြီးနောက်လမ်းကွေးကိုမြင်လာရလေ၏ရောက်ပြီလူသူအရောက်အပေါက်နေသောလမ်းကလေးကိုတွေ့လိုက်ကြသည်အနှဲငယ်လွန်သွား၍နောက်ပြန်ဆုတ်ခါချိုးဝင်ရလေသည်မှောင်မဲနေသဖြင့်ဘာမျှကောင်းစွာမမြင်ရခင်သည်ကိုကျော်ဖေ၏လက်မောင်းကိုကင်ဆုတ်ခါနေရာကိုပြ၏ကိုကျော်ဖေသည်ကားကိုရပ်လိုက်လေသည်တဖက်၌ကြောက်ကြီးရှိကချုံပုံများဖြင့်ထူထပ်နေသည်ကိုရေးရေးမြင်ရလေ၏ကိုကျော်ဖေသည်ကားမီးလုံးကိုပိတ်လိုက်လေသည်ကျွန်တော်အောက်ဆင်းကြည့်လာအောင်မယ်နေရာကတော့ခေါင်းနေကိုကျော်ဖေသည်ကားထဲမှထွက်ကာတစ်ပင်များအောက်သို့လျှောက်သွားလေသည်ချုံပုံများကြားမှထိုးထွက်သွားနေသောသူ၏ခြေတံမှာတိတ်ဆိတ်သောညအခါ၌ကျဲလောင်နေ၏2မိနစ်3မိနစ်ခန့်ကြာသောအခါသူသည်ပြန်ရောက်လာလေသည်ဒီနေရာအတော်ပဲသူသည်အနည်းတွင်မြည်သူမျှမရှိတော့လဲလေသံကလေးနှင့်ပြောလေသည်ကားပြင်ရောက်အောင်သာမထုတ်ပေးခြုံထဲရောက်အောင်တော့ကျွန်တော်တယောက်တည်းယူသွားမယ်ခင်လိုက်လို့တော့မရဘူးခြေတလုံးတွေရှာကုန်မယ်ကိစ္စမရှိပါဘူးခင်မလိုက်ပါမယ်ခင်အတွက်ပြောနေတာမဟုတ်ဘူးဟုတ်ကိုကျော်ဖေကအတန်မာလာကဖနက်တွေထမိန်တွေစူးချစ်ရာတွေတွေ့ရင်မနန်းခိုင်တို့တွေကဘယ်နဲ့ပြောကြမလဲဒါကြောင့်ပြောတာကျွန်တော်ပါတော့ကျွန်တော်ဆွဲယူသွားပါမယ်ခင်သည်ကားထဲမှထွက်ခါကားနောက်တကားကိုဖွင့်ပေးလေသည်သူတို့သည်အလောင်းကောင်ကိုမထုတ်မည်ဟုပြုစဉ်တောင်တကွေးမှကားမီးရောင်သည်လက်ခနဲထိုးလာလေသည်မိုင်းဆက်ပတ်မှကားတစ်စင်းမောင်းလာခြင်းဖြစ်ပေသည်ဖယားကြီးအကုန်မိကုန်တော့မှာပဲဘယ်နဲ့လို့ကြမလဲကိုကျော်ဖေရှင်ထွက်ပြေးဘာလို့လျှောက်ပြောနေတာလဲရှင်ကိုခင်ဒီအရှုပ်ထဲမှာပါစေခြင်းမူခင်မသာခံမယ်မယူးစမ်းပါနဲ့ဗျာစိတ်ကူးကောင်းရင်ဖြစ်ပါတယ်မဖြစ်ပါဘူးကိုကျော်ဖေခင်ကန်တဲ့ခင်မရှိပါစေတော့အသာနေစမ်းပါခေါင်းအေးအေးထားမှာပေါ့ကဲကားထဲပြန်ဝင်အောင်မြင်းမြန်ကိုကျော်ဖေကခင်လက်မောင်းကိုကင်ကကားထဲပြန်တွန်းပို့လိုက်သည်လမ်းတစ်ခွေ၌ကားမီးရောင်ပျောက်ကွယ်သွားလေသည်မကြာခင်ပြန်လင်းလာပေလိမ့်မည်ကျွန်တော်ဖတ်တာဖန်ဆောင်ပေါ့ဗျာသမီးကြီးစားလို့ထင်အောင်ပေါ့စိတ်မရှိနဲ့နော်ကားသည်မောင်းဆင်းလာလေသည်2မိနစ်3မိနစ်အတွင်းသူတို့ကားကိုဖြတ်သွားရပေလိမ့်မည်
ਜਨੋ ਖੇ ਉਹ ਨਾਮੇ ਕਾਦੀ ਨੀਲਾ ਗਾ ਔਹਿਤ ਦੀ ਸੋਦਾ ਮਿਆ ਚਾ ਲਾ ਯਾ ਲਈ ਜੀ ਗਾਉਂ ਨੇ ਮੂ ਲਾ ਜਾ ਰਹੇ ਨੇ ਤੁਰੇ ਕੇ ਤਰਨ ਲੋ ਤਯੋ ਨੇ ਟੂ ਬਜੇ ਨੋ ਜਨੋ ਉਹ ਫਟਾ ਤਰੋ ਨੇ ਆਦੀ ਤਯੋ ਕੋ ਤਯੋ ਫਟਾ ਜਾ ਲਈ ਦੀ ਤਰੋ ਦੀ ਮੰਗਲਾ ਸੌਂ ਤਖੂ ਮਾ ਮੂ ਯੇ ਤੌ ਸਾ ਲਾ ਜਾ ਹਾਂ ਤੂ ਦੀ ਅਤਾਂ ਗੌ ਹੇ ਔ ਯੇ ਤੀ ਸੋ ਨੇ ਜਾ ਦੀ ਲੰਮ ਬੋ ਨਾਇ ਕਾ ਦਜ਼ਿਨ ਯੱਤ ਥਾ ਦੀ ਕੋ ਮੀ ਯੌਂ ਜੁਨ ਯੋਟੀ ਯੇ ਮਿਆਨ ਲਾਈ ਤੋ ਅਖਾ ਔ ਲਾਈ ਜਾ ਦੀ ਕਾ ਪਰੇ ਔਤਾਂ ਪੌ ਲਾ ਕਾ ਕਾ ਮੌਂ ਤੂ ਦੀ ਅਸ਼ੇਂ ਕੋ ਸ਼ੌ ਲਾਈ ਲੀ ਦੀ ਕਾ ਦੀ ਤਫੀ ਫੀ ਨੀ ਕੱਟ ਲਾ ਯਾ ਕਾ ਬੋ ਨਾਇ ਤਾ ਆ ਪੁਈ ਫੱਟ ਥਾ ਜਾ ਦੋ ਜ਼ੋਨ ਵੇ ਕੋ ਠਿੰ ਠਿੰ ਜੀ ਮਿਆਨ ਜਾ ਯੂ ਤਿਯੌ ਕਾ ਨਿੰ ਨਿਆਂ ਦੋ ਸਗ ਲੋਂ ਫੀ ਯੀ ਸਿਆ ਪਿਓ ਲਾਈ ਲੀ ਦੀ ਕੋ ਜੋ ਫੇ ਕਾ ਖਿੰ ਕੋ ਤਿੰ ਚੱਤ ਸਵਾ ਪੁਈ ਫੱਟ ਥਾ ਬੋ ਮਾ ਲੋਕਾ ਜੀ ਤਖੂ ਲੋਂ ਆ ਮੀ ਨੀ ਹਾਂ ਤਿਯੌ ਕਾ ਅਤਨ ਵਾ ਅਤਨ ਲੀ ਜੀ ਫੀ ਛਿਸਾ ਖਿੰਜ਼ਾ ਚਿੰਨਾ ਜ਼ਾ ਮੂ ਹੂ ਦੋ ਤਛਿੰ ਕੋ ਔ ਸੋ ਲੀ ਦੀ ਚੈਨ ਲੂ ਮਿਆ ਕਾ ਵਾਈਨ ਲਾਈ ਸੋ ਕਾ ਦੀ ਲੈਂ ਯੂ ਫੀ ਫੀ ਗਲੀ ਫੱਟ ਚੋ ਨੀ ਲੀ ਰੋ ਦੀ ကျွန်တော်ပြန်ဖတ်တာဟုတ်ကိုကျော်ဖေတူတူကလေးလေးတန်းဖြင့်ပြော၍နှစ်ယောက်သားပို၍ပါချင်းနှုတ်ခမ်းချင်းထိအပ်နေကြသည်ကိုကျော်ဖေကအယံမူးသမားများအားလက်မြောက်ပြရာကားထဲမှလူတစ်ယောက်ကစပြီးဘေးဟုအော်လိုက်လေသည်ဝေးဝေးရောက်သွားသည့်အထိချစ်ဆခင်စားကျင်နာစားမှုဟု၍တံပြိုင်လိုက်တံကိုကြားရလေ၏ကိုကျော်ဖေကဖတ်ထားသောလက်များကိုယုတ်လိုက်၍ခင်သည်ကားထောင်း၌မောပန်းစွာပုနေလေ၏ကဲအလုဆာကြရအောင်စိတ်ချရပါမလားဒီအနီးနားမှာအလောင်းကောင်ကြီးတွေ့ရင်ကိစ္စမရှိပါဘူးဒီပြင်နေရာတွေရှောက်ရှာနေရင်မိုးလင်းသွားမှာဒီကောင်တွေကမိုးနေတာပါတွေ့လေကိုကိုကိုတတ်တည်တယ်လို့ပဲထင်မှာပေါ့လာစင်ခင်တော့တုံနေတယ်ကားတွေကထုတ်ယုံထုတ်ပြီနောက်ပြီးထိုင်းနေတာပေါ့ကိုကျော်ဖေသည်ခင်လက်မောင်းကိုကင်ကာကားပြင်သို့ဆွဲခေါ်လေသည်ခင်သည်ခြေနှင်းကုန်၌ထစ်နေကတွဲလောင်းထိုင်ရက်မျက်ရည်များကျဆင်းပြီးရှိုက်ငုံနေလေသည်ကိုကျော်ဖေသည်ခင်ကိုတစ်ချက်ကြည့်ကနှထင်ကိုဖျန်းကနေလှမ်းရိုက်လိုက်လေသည်ခင်လည်းအံ့အားသင့်နေပြီးနောက်ချက်ချင်းထသည်အငိုလဲရက်သွားလေတော့သည်မျက်ရည်လဲထွက်မလာတော့ကဲကျွန်တော်ကူပေတော့နှစ်ယောက်သားစကားမပြောကြဘဲအလောင်းကြီးကိုကားထဲမှထုတ်ကြလေသည်သူတို့သည်အလောင်းကြီးကိုကြောက်သေးရှိခြုံအောက်သို့ပစ်ချလိုက်ကြလေသည်ကိုကျော်ဖေသည်အခြားတစ်ဖက်မှလမ်းပေါ်သို့တက်လာလေ၏ခြေရာကောက်လို့မရအောင်လှုပ်ရတာရှင်ဘာမှမဖြစ်ဘူးနော်ဟုတ်ခင်ကစိုးရိမ်စွာမေး၏ကိစ္စတော့ပြီးသွားပြီထို့နောက်သူတို့သည်ကားထဲပြန်သွားကြသည်ကိုကျော်ဖေကစက်မောင်းလေသည်ဖဲသွားမလို့လဲဒီနေရာကပြန်ကွေ့လို့မရဘူးလမ်းကျင်းတယ်နောက်ပြီးဒီနေရာမှာကားတစ်စီးရက်တယ်ပြန်ကွေ့တယ်ဆိုတာအရာမထင်ရင်ကောင်းတာပေါ့လမ်းမကြီးပေါ်ပြန်ရောက်မဲ့လမ်းခွဲရှိမှရှိသေးလားမရှိဘူးထင်တယ်ကိစ္စမရှိဘူးလေတနေရာမှာ꿰တာပေါ့သူတို့ဒီစကားမပြောကြဘဲနေကြသည်သုံးလေးမိုင်ခန့်သွားမိတော့အခါလမ်းမှာကျေလာ၍꿰လိုက်လေသည်ဟာမေ့နေလိုက်တာတနတ်ကောဟုတ်ကိုကျော်ဖေကမေးလိုက်၏အခန်းထဲမှာပေါ့ဘာဖြစ်လို့လဲသတိမေ့နေတယ်အလောင်းကျွေပြီးတနတ်မကျွေရင်ကျွေးစရာဖြစ်နေမှာစိုးရင်ရတယ်သူ့ဘေးမှာတနတ်ထားခဲ့ဖို့ကောင်းတယ်ဒါဖြင့်ဘယ်နဲ့လုံးမလဲကိစ္စတော့မရှိပါဘူးလေကန်တရားပေါ့ပလေကသူ့ဘာသာသူတွေးလီအောင်ပေါ့သူတို့သည်လာလန်းအတိုင်းပြန်ခဲ့ကြလေသည်ကိုကျော်ဖေသည်ကောင်းကင်အားစိုးရိမ်စွာလှမ်း၍ကြည်လေသည်အမောင်သည်ပါးစပြူလာပေပြီမကြမီပင်အလင်းရောင်လာတော့မည်ကိုကားသိနေလေသည်သူတို့သည်စိတ်တကရသို့ဝင်သည့်လမ်းသွယ်ကလေးထိတ်ရောက်လာလေသည်ခင်မသာမောင်းသွားပြီတော့ကျွန်တော်ဘိုင်စကယ်ကဒီနားမှာဖွက်ထားခဲ့တာခင်သည်လက်လက်ကလေးပြုံးသည်ကိုသူကမြင်လေသည်ခင်ကတခုခုကိုပြောကျင်နေလေသည်ကိုကျော်ဖေကခင်ပခုံးကိုပုတ်ကားပြီးပြီအိတ်ဆေးရှိရင်တောက်ပြီးအိတ်ပျော်အောင်အိတ်ပြီးတော့အိတ်ရာကနိုးရင်လမ်းလာလိမ့်မယ်ခင်တော့မအိတ်ချင်တော့ဘူးဂရုံကရင်ကြီးဖြစ်နေတယ်သိတယ်လေဒါကြောင့်အိတ်ဆေးရှိရင်တောက်ဖို့ပြောတာမနှက်ဖန်တော့လာခဲ့အောင်မယ်ခင်တနေ့လုံးရှိမယ်အမတ်ချုပ်ကတော့ကထမင်းစားပွဲဖိတ်ထားတာရှိသေးတယ်မဟုတ်လားသတိရလားခင်နေမကောင်းလို့ဆိုပြီးဖြတ်လိုက်မယ်မဖြတ်ပါနဲ့ဒါမျိုးမလုပ်ပါနဲ့ခါတိုင်းလိုပဲလုံမြဲလုံကြိုင်မြဲကြိုင်လောကကြီးမှာအပူပင်ဘာမှမရှိသလိုပေါ့တကယ်လို့ဗျာမပြောကောင်းဆိုကောင်းကို့အပေါ်မှာတန်တရားရှိစရာပေါ်လာရင်ကိုကအပြစ်မရှိကြောင်းပြရတာပေါ့ဟုတ်တယ်မဟုတ်လားဟုတ်ကဲ့ခင်သည်ကားမောင်းသည့်နေရာ၌ဝင်ထိုင်၍ကိုကျော်ဖေသူဝှက်ထားသည့်ခြုံတဲကဘိုက်စကယ်ယူကာတက်စီးသွားသည့်အထိစောင့်ကြည့်နေပြီးမှအထင်းမောင်းဝင်လာခဲ့လေသည်
Kendi, kago kayon de atatuenga, atam machaya on ain't there when lady. Tumadi, a canwado yado aka, tuiga jenny me lady. A candy wayama, mondolo, chatulolo. The carponalien, monwis em ya jenny digo miyamala. Kendi, the cargo don't we be, mikolo puna lady. The canlo million doadigo miyama tata ya yado lady. A kama, ya kinga a dambe, ma piamajun di shinidi. Tumadi, sabuebo ma naigo chiladi. Nga naibe metode. Imia do down lado a chain pan drain, jousia rip chip jacketi. Babe bia bia, a chain galago, bianju, nao ya on lo nani and gonglizo. Ni uga gedo, lulle yip yoshendo, mema to u a pinne, nijin zamabi. Nyei miadi, babo do si cha lalidi. Candy, banlia lia shidi. Gama, wega, a pit pit alondo di, the bianna tep chip jet gedo, jaw tree soup bonga, the jay jay bola jali. To the away a sarugo at the pinions or lay lady. E a yado, wem a chendo. Todo, matanai. E a gina yet a name, miaro nea beomi. A gay uye on in sisa jong lan jong genia bilienga. Jamuna ratanai sani yan luram yimho. Tono. ตะอมักกรอဖြစ်နိုင်ငံသားတို့တွားရမည်ဖြစ်လေသည်ထို့ကအာလုံးကိုလည်းစိတ်ချတွားရကအရာအလုံးကိုလည်းမိနိုင်ပြီတော့မည်ထို့သောအရာတွေဝင်လဲလိုက်လျင်ပကံများကိုကိုကျော်ဖေယူငင်သိသိကိုတွားတရရလာ၏ခင်သည်တကလက်ညဝဲအင်ဂျီကိုကောက်ဆုတ်ကထမင်းစားကန်းတဲမှဖြက်လျက်မိဖို့ကြောင့်တဲသို့ဆင်းသွားလေသည်အကယ်၍အခိုင်းစီမြန်မြင်တွေ့ပါကလည်းစာရွက်တစ်ခုခုစားရန်လန့်လောရှာဖွေသည်ဟုပြောနိုင်ပေသည် အင်ဂျီမှာလူသူကင်းမဲ့လွန်၍ကြောက်စရာပင်ကောင်းနေကမိဖို့ကြောင့်အခန်းမှာလှိုင်ကူကြီးနှင့်တူနေပေသည်။စပွဲပေါ်၌ဝက်ပောင်ကြောက်အပိုင်းအစများကိုတွေ့၍ကြောင်းအိမ်ထဲ၌ပြန်ထည့်လိုက်သည်။ကျအုပ်အခွန်အကွဲအစများကိုယူ၍အမိုက်ပုံးသေးသို့ထည့်သည်။ဝိုင်းကလက်ကလေးများကိုစေးကြော၍သူ့နေရာသို့ပြန်ထားသည်။ သင်္ဃာမကင်းဖြစ်เสียလက်ရချေရတစ်ခုမှမရှိတော့မှအသာအိတ်ခန်းသို့ပြန်လာခဲ့လေသည်ခင်သည်အိယာဘေးမှအိတ်စေးပလင်းကိုဖွင့်ကအပြားကလေးများကိုမြို့ချလိုက်သည်စပွဲပေါ်မှမိတိုင်ကိုခလုတ်ပိတ်လိုက်သည်သူမသည်များစွာပင်ပင်ပန်းနွမ်းနှင့်လျှက်ရှိလျာအကယ်၍အိတ်မပြောလျင်တော့တွတ်ပင်ယူရကြည်ရဲ့ဟုတွေးနေ၏ထို့နောက်မျက်တောင်များဆင်းကြလာကအိတ်ပျော်သွားလေတော့သည် ခန့်ချောက်ခင်သည်မျက်လုံးကိုဖွင့်လိုက်သောအခါမန်းနန်းခိုင်သည်ကတဲ့အနီး၌ရက်နေသည်ကိုမြင်ရလေ၏။ဘာလဲဟုခင်ကအိတ်ချင်တန်နှင့်မေးလိုက်၏။နေသိမ့်မြင့်နေပြီမမမမအမတ်ချုပ်ကတော့အိမ်ကိုတစ်ချက်ရောက်ရမယ်မဟုတ်လား။အခုဆန္ဒနာရီထိုးနေပြီ။ခင်သည်တတိယလာကစိတ်ပြတ်သွားလေသည်။ခင်သည်မျက်စိကြယ်လာပြီဖြစ်၍မန်းနန်းခိုင်ကိုလှမ်းကြည့်လိုက်သည်။ มันนั่งไข่ดีกว่าคาร้านแก้ตัวเป็นเปียงๆจี้ๆเนี่ยจี้หนีไปดิคินดิไส้กูจี้เงินเอาลุกไล่อีมันนั่งไข่ลาโนปีกระเดะก็มะมะเลยไอ้หลุไม่ย่าหรอกบุดาเนี่ยไอ้ซี้ตอกไอ้ไล่ดาเนี่ยหนีเม็ดตัวดาบากวยจะมาเลยมะโนจิมาอูอตันจ้าดาเนี่ยบาม้าผิดบาเล้งหลุลาจี้ดาบาตันจ้าหลุเลยตะนัดตันหลุเว้มะมะเยจะมาเลยอู้เยี่ยงไปปิ๊กเคเรตะนัดกูตั้วตริยาบิลั่นตัวดาเว้กาเป้งปอกเดเนี่ยตูบาเรกว่า ကားရီကတညအောင်သွားလာနေကြတာညဆိုတော့အတန်သိမ့်မြည်တဲ့ထင်းရတာပေါ့ကဲမမဟုတ်ကော်ဖီလေးတစ်ခွက်လောက်ပေးစမ်းပါအချိန်ကသိမ့်မရှိတော့ဘူးကြည်လဲချိုးရအောင်မယ်မန်းနန်းခိုင်အခန်းထဲမှထွက်သွားတော့အခါခင်သည်အိယာထဲမှငောက်ခနဲထားလိုက်ကာတနတ်ထားခဲ့သောမှန်တင်ကုန်အန်စွဲကိုဖွင့်ကြည့်လေသည်သူအိပ်ပျော်နေတော့မြမန်းနန်းခိုင်များယူသိမ့်မလားဟုလန့်သွားလေသည်အကယ်၍သူ့ယောက်ျားဦးကြွင်ကကြည်အိမ်တနေရာလွတ
Coffee alago sound yen, candy, duelia she lady. Go job higa, bacho a macho girl eat tamen sabwe sasset by and tight don digo na le la lady. Karain loni jata bama boy two jaja machine digo na le la lady. Go job he a dwayo, two a dwayo, a sasa ayaya, three tayam yip lady. Tumadi, go job he go jesu de me lady. Tuga, gong e e ne senza nandu, a ya ya go timiendu, daily jabote yahoo, timien jin kaya duga. Senza da bagala, say gushi bagala hu an ominidi. A yam mudamamia pala doga pecho zinga, do da say gumishilian, mido pimini.
ခင်သည်တပ်ပြင်းတစ်ချက်ချလိုက်လေသည်ထိုသူသည်ကတိုင်းပြည်အားအကျိုးပြုသူတယောက်မဟုတ်ပေတော့လဲသူမ၏မိတ်ဆွေကောင်းတယောက်ကဖြစ်၏ဤအချက်ကိုမြည်သူမျှမငင်းနိုင်ခင်သည်ကော်ဖီတောက်ပြီးနောက်ရေမိုးချိုးကမှန်တင်ကုန်ရှိ၌ပြင်ဆင်ချေတနေသောအခါရင်ထဲ၌နေသားတစ်ချက်ရှိခြင်းကိုခံစားလာမိလေသည်ညကဖြစ်ပျက်ခဲ့သည်နှင့်ဘာမျှမဆိုင်တော့ပဲခါတိုင်းကဲသို့ပင်ဖြစ်နေ၍မိမိကိုယ်ကိုပင်အံ့ဩနေ၏ကြောက်စရာတွေမျက်ရည်စတွေသည်အဆအနာမျှမကြံရစ်ခဲ့တော့မှန်တဲ့သို့ကြည့်လိုက်ရာသူမ၏မျက်နှာသည်ရှင်ပြလန်းဆန်းနေသည်ကိုတွေ့ရ၏သူမ၏ဝါသောအသားရည်သည်ညှိုးလျခြင်းအမှတ်အသားလုံးဝမရှိသပင်တို့သည်တောက်ပကမျက်လုံးတို့သည်ဝင်းလျက်ပင်ရှိ၏သမင်းစပွဲသို့လာရောက်သူများကသူ၏ပေါ်ပါဖြက်လက်လှပဝင်းလက်သောခါတိုင်းအမှုအရာကိုပင်မြင်ရပေမည်ဟုသူကကြွက်ခါယင်ဖို့နေ၏ခါရင်ကဲ့သို့ပင်ခင်သည်ကြည်မော၍နေ၏အမတ်ချုပ်ကတော့ဤသမင်းစားပွဲသို့ကိုချော့ဖေလာမလာမေးရန်မိတ်နေခဲ့သည်သို့သောသူလာမည်ဟုခင်ကမျှော်လင့်လျက်ရှိသည်နောက်ဆုံး၌ဝတ်ဆင်ပြေး၍သွားရန်အစဉ်သင့်ရှိနေလေသည်ခင်သည်မသွားခင်နောက်ဆုံးအနေနှင့်မှန်တဲ့သို့ကြည့်လိုက်သည်မန်နန်းခိုင်ကသူမကိုကြည်နက်စွာပြုံးကြည့်နေပေသည်မမကတော့ခါရင်ထက်တောင်ချောနေသေးတယ်မမကိုမြောက်မနေပါနဲ့ကွယ်အမှန်ကိုပြောတာပါညာအေးရွားအောင်အေးရလို့လားမသိဘူးလမ်းဆန်းပြီးနုနေတယ်အမတ်ချုပ်ဦးမိုးသည်ကတော့မက်ခင်မီမှာဧည့်သည်များကိုဖိတ်၍ကြွေးမွေးအိတ်ခံတတ်သည်သူတို့သည်ယမုနာရထမြို့ဤတောင်ကျေရှိယူကလစ်တက်ပင်ထင်းရှူးပင်များကိုကြောပေး၍စောက်ထားသောတိုက်ကလေး၌နေကြသည်သူတို့သည်ရှေးဟောင်းအမှုပညာလက်ရာပစ္စည်းများကိုစုဆောင်တတ်သည်မိုးနေသို့မကြာခဏတက်ခါဗဘူးရုပ်ထုများဝယ်ယူတတ်သည်သူတို့ဤအကန်းဆောင်မှာကြည်ချင်းစပွဲအမှုပညာပစ္စည်းများဖြင့်ဆင်းရင်ထားပေသည်ယူနန်နယ်မှရရှိသောဖားစီပင်တရာဥမင်အနီးမှတူးဖော်ရရှိထားသောဂျေးစင်တူပန်စီရွှေချအိုးစီမော်လမြိုင်ဘက်မှရသောတစ်သားပန်းဖောက်စပွဲနသာဖြူဖြင့်ပြုလုပ်ထားသောပန်းဖော်ခန်းစီတိဘောမှနရားရုပ်ကြွကလထိုင်များခင်ရောက်လာသောအခါဧည့်သည်များရောက်နှင့်နေပေပြီခင်သည်အကန်းဆောင်ဤလှပခြင်း၌ကြည်နူးမိလေသည်ပရင်ပေါက်မှတောင်ကြီးကိုလှမ်းမြင်နေရလေသည်တောင်နေရန်၌ထင်းရှူးပင်တို့ထူထပ်စွာပေါက်နေကြလေသည်ခင်သည်ပရင်ပေါက်မှတောင်ကြီးတောရိပ်ရှုခင်းကိုငေးကြည့်ရင်မောင်ဝေစင်ကိုသွားအမှတ်ရသည်တနားစရာကောင်းနေတကားရင်ဘတ်တွင်ကြည်စံနှင့်ဤကဲ့သို့သောတောင်ကပန်းတွင်လဲလျောင်းနေပေလိမ့်မည်တကားခင်သည်အခန်းထောင်ရှိစပွဲတစ်ခု၌ကိုချော့ဖေကိုလှမ်းမြင်လိုက်ရလေသည်သူမှားသည့်စကားများကိုလည်းသွားသတိရသည်ကိုချော့ဖေကသူ့ကိုလှမ်းတွေးလိုက်၍သူ့ထံလာနေသည်ထိုခိုက်တွင်ခင်သည်အင်ရှင်ဦးမိုးသည်နှင့်နှုတ်ဆက်စကားပြောလျက်ရှိလေသည်ဦးမိုးသည်မှာအသက်40ကျော်ကျော်ရှိပေပြီဇပင်အနှဲငယ်ဖြူ၍အသားနေသည်သူသည်ရှမ်းသွေးအနှဲငယ်ဆက်ပေသည်ခဝဝအရက်ပူပူမိမလှလှများ၌စိတ်ဝင်စားသည်သူသည်ခင်ကိုလူကြီးတယောက်အနေနှင့်အကိုကြီးဆန်ဆန်ဆက်ဆန်ကာရီတီတီလှုပ်လျက်ရှိသည်ကိုချော့ဖေသည်သူတို့ထံပါရောက်လာ၏အခုပဲခင်ကိုပြောနေရသေးတယ်ခင်အလှဟာပကြီကားချေရေးထားတယ်လို့ပဲအမဲလက်ဆက်နေတယ်လို့ဟုတ်တယ်မဟုတ်လားဗျဟုတ်ဦးမိုးသည်ကကိုကျော့ဖေဘက်သို့လှဲ့ကပြောလိုက်လေသည်အကိုကြီးကလည်းဗျစောမုံလှကိုချောတယ်လို့ချီးမွမ်းတယ်လို့ဖြစ်မနေပြီဘူးလားဗျမင်းသမီးပဲလှမှာပေါ့ခင်ကြီးကလားအမဲနုပြိုနေတာကိုကအလှတပါပဲခင်တို့ရှင်နုပြိုတော့မကြိုက်ပါငယ်ယူတာဟာအလကားပါရှင်ခင်အတွေ့အကြုံရပြောရမယ်ဆိုရင်တော့လူဟာအသက်40လောက်ရှိမှစကားပြောလို့ကောင်းတယ်ဒီเจ้าတွေနောက်ဆွေးနွေးကြသေးတာပေါ့ဟုတ်ဦးမိုးသေးသည်ဧည့်သည်အစ်စ်တူရောက်လာ၍စကားဖြတ်သွားလေသည်သူသည်ဧည့်သည်အစ်စ်နှင့်နှုတ်ဆက်ပြောဆိုနေလေသည်ခင်ကတော့တိတ်လှတာပဲဟုတ်ကိုကျော်ဖေကတူတူကလေးပြော၏သို့တော့ခင်သည်သူ့အားခက်ငေးငေးကြည့်လျက်ရှိသည်ခင်ဤအကြည့်အငေးမှစိုးရင်ပူပန်ခြင်းပေါ်နေ၏ကိုကိုကိုဇက်ခုံပေါ်ရောက်နေတယ်လို့အောင်းမိထားပြဆက်တစ်ခုမှဝင်ပြီးအမှုအရာလုပ်နေတယ်လို့မှတ်လိုက်ဟုတ်လားခင်ပြောခဲ့ဘူးပါဘီကောခင်ကဒီဘက်မှာမတော်ဘူးလို့ဟုတ်ခင်ကပြုံးကပြောလေ၏မိမပဲဗျာမိမဆိုတော့အမှုအရာလုပ်တတ်ပါတယ်ဗျနေ့လယ်စာစားပွဲ၌ခင်သည်ဤသို့ပင်နေလေသည်သူမဤလက်ရပန်း၌အင်ရှင်ဦးမိုးသည်ရှိသည်ခင်သည်ဦးမိုးသည်နှင့်ရီရီမောမောစကားပြောလျက်ရှိလေသည်ဦးမိုးသည်မှသူမနှင့်နီးနီးကပ်ကပ်စကားပြောခွင့်ရ၍ကြေနပ်နေသည်သူ၏လက်ဝဲဘက်တွင်ကရ
यमुना रथा नहीं नी दो बबू से या उस सांवे पिले दी यमुना रथा म्यो मा म्यो गे गले पिये या मने न्या गा म्ये ना म्या भें प्यां म्यें तुई ने या भें दी महादेवी सोमु खामा उमोधी इ ले या बन नाई थाई लिये शी महादेवी दी खें बतो चोगा सगा प्यो ती मैं खें अमाचो यमुना ला भी थमें साबो पै ने या दी रे ती वाई गा असुरो गा तै अतां गाओ ना भाई मैं अखु मिशी भी आमु उमोधी गा वें युए अंठाई अतां महो ला जाबू बारे मखें मीगारो खना खना प्योरे जंगों पो भी रेडियो मा असो खाई मलो जंगों पो इन तुआ जिये खाई मरे तभी मैं शें मने न्यागारो तुम ला नहीं ना ने दो में से आते असान लो लाइदे म्याओ पाइंगा पी ला रा सो ला पाला खें ममी दिला दो में ले ते मिती रा पाओ खें दी तू अतन नगो अतन मा प्ये ये ला हु जुए ने दी खें आ शो प्यो नी रा बाकुए कोदा चलाओ दो में ती न्याय दो कुको को तन्ना ने प्यत्त तीरो में दिखे भे खें दी नहीं तन ने ये में प्ये तो कुकु रो वें प्यो मा प्ये मी हु आउ में ले दी खें आ वे बान ता ताम हो पाओ दो में से आगा नंगे भे शी दे ला हु उमो दी गा में ई नंगे बाबे कांगली बाबे तामे कांगली गा रो चीलो कांग दा सबे कांग पंगली गा ला दा खें चुले मो ला हु महादेवी गा प्यो ले दी खेनो बेलाव तरी में था मी बाऊ छप पी ला रा पान्या सुरा रो मम्मा मती बाऊ नाउ माती आ रागो नाउ को जीवाई था ला भी तो में मती ये गाँव में लुरां प्यो मी दे रे तो लो प्यो ये मम्मा प्यो का मकें उपो तो ये गुईली बाली पीछ मा दे रे नाउ लो तुकु में या दे गें बो है मम्मा रो तना राउ नी रे तुरो दी माँवे जे अचाउं से ये प्यो नी जा दी खें दी को चो फे आ लें ची लाई दी तो कुछ मा सब असोन या नि तुगो मची बे तो खेदी अचे नि सी लियो आउ ची लो या मी हु आउ मे लाई नौ सौ नाइ सघा प्यो दी अचाउ दी प्या दवा ले दी खेगा पै यु नि खेदी चाया सघा गो लाइ यु प्यो दी उमो दी गा जी जया प्यो दी गो लाइ यु जी मो दी प्यो लाइ जी लाइ ने प्यो जया आउ मे या ले तो सै तु नाइ गा जखो मो नाइ प्या गैम या तु खू पी खु थ ला थे दो यहाँ का अप्यप म्यादी तो प्यप प्यप बोला जा ली थी तमें सावे पी दो तो प्यप जेसू ते यहाँ पे दी जेसू ते मारे शे मी प्यप ते प्योर आवे मखे मी दी खेलने को सो कहेंगा प्योर ली थी मखे मी माँ कब पे पे अता प्यू प्यू बाओ नी नी खेंग ते जेसू ते नावे खेंग आ ते लारे पैराई माँ खेलना ये तो बहुत जा जा रे कुकु हाले खेंग खना खना मेरा उमोदी आज घा प्यो गाँव में खें जंग प्यानो में सो मीरो जा रहा है ओला उये आंगो यिन्यों ये मखें मीगा प्यो दी हु खेंगा ना ले लाई दी महादेवी का मखें मी आ प्यो प्या हैं तूबे दी पति रहूला हु खेंगा प्यो ये प्ये मी जा रहा मैं माजे लो सुताऊ मारे शे मी आ दीप ये हाँ मत्त्या नहीं बीमे लुके खटो मन्या माबू खेंगा ला ले ला चिस्या ले का खें प्यो शुनाओ अलोशी बारे खें इम या लौदी टाउ पा यु ला दी म्या ये फे मश्यों सो ला औ मने लौ थाया दी खें दी मखें मी आ प्यों यु नौ सखा थ्वा खे ले दी